အားလုံးမင်္ဂလာပါအခုကျွန်တော်တို့မန္တလေးမှာအရှိအလေပိုင်းဒေသကျွန်တော်တို့အီရန်နဲ့အမေရိကန်နဲ့အစ္စရေးရဲ့စစ်ပွဲတွေရပေါ့နော်ကျွန်တော်တို့ခုလိုပြင်နေပွဲတွေမှာစီဒီတေယူပြီးမပြုတဲ့အီရန်ဘက်ကအီရန်နဲ့တေယူပြီးမပေးနိုင်ဘူးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးမန္တလေးမှာကျွန်တော်တို့မြန်မာနိုင်ငံမှာအခုဆိုစီပြက်လက်မှာစိုးရင်ပြီးတော့လာရောက်ပြီးတော့ကားတွေအစီကားတွေသုံးဘိန်းတွေကျွန်တော်တို့ဒီတက်စီတွေ expert တွေအကုန်လုံးစိုးရင်ပြီးတော့ကျွန်တော်တို့စီတွေလာရောက်ပြီးတော့အခုလိုစီတန်းစီဝယ်နေရပါပြီပေါ့နော်အဆိုင်မှာလည်းလူတလောက်မရအောင်လူတလောက်မရအောင်လူပေးတဲ့ပေးသလောက်မရတယ်ပေါ့နော်အခုနိုင်ငံတော်ကြီးကဲတွေကဒီကစာထွက်တယ်ဆိုပြီးတော့ online မှာတော့ဖတ်လိုက်ရတယ်ပေါ့ကောင်းပါတယ်နိုင်ငံတော်ကြီးကဲတွေကဒါလည်းပတ်သက်ပြီးတော့စီမံခန့်ခွဲမှုတွေဒါဖြစ်တယ်လို့ယူဆပါတယ်ဒါပေမဲ့လိုအပ်ချက်တွေနဲ့ဖြည့်ဆက်ပြီးပြောချင်တာအကြံပေးချင်တာပေါ့နော်ဘာဖြစ်လဲဆိုတော့ခုလက်ရှိမှာကျွန်တော်တို့ဒီလိုမျိုးပြဿနာဖြစ်တိုင်းမှာအခုဒီစီမော်ဟိုသမားတွေစီဆိုင်နေမှာလာရောက်တန်းစီပြီးတော့အပြေတွေကိုပြန်ရောင်းစားတယ်ပြီးတော့စီဆိုင်နေမှာလိုက်ထုတ်တယ်ကားမျိုးစုံဆိုင်တယ်မျိုးစုံပုံစံမျိုးစုံနဲ့ကျွန်တော်တို့စီဆိုင်နေမှာလိုက်လာတန်းပြီးတော့အချင်းချင်းခါတွေလိုက်ပတ်တန်းပြီးတော့အဲ့လိုအပြင်မှာရောင်းစားတာတွေအများကြီးဖြစ်တယ်အဲ့လိုမျိုးတွေဒါအခုလက်ရှိနေရာတွေမှာခုဒါစီတန်းနေတဲ့နေရာတွေမှာဒါအများဆုံးရှိတယ်ကျွန်တော်ဖြစ်စေချင်တာတကယ်သုံးဆွဲတဲ့သူတွေပဲရှားစေချင်တယ်ဗျအခုကတကယ်သုံးဆွဲတဲ့သူတွေချက်အဲ့လိုလာရောက်တည်ယူပြီးတော့အချိန်ကြီးခါလာတန်းပြီးတော့စီပြန်ရောင်းစားတဲ့သူတွေဒါတွေရမှုများနေတာကိုတွေ့ရတယ်လက်ရှိအနေထားမှာဒီလိုလူတွေကိုကျွန်တော်တို့ကစံပြဖန်စီပေးစီခြင်းတယ်ဒါမှသာလေကျွန်တော်တို့တကယ်သုံးဆွဲသူတွေစီရရောက်ရှိမှာဖြစ်ပါလိမ့်နိုင်ငံတော်ကြီးကဲတွေဖြစ်စေချင်တာလေအဲ့လိုပဲသုံးဆွဲသူတွေတထဲကိုပဲတကယ်ရောက်စေချင်တာကျွန်တော်ယုံကြည်ပါတယ်ပေါ့ဒါကြောင့်မို့လို့ကျွန်တော်တို့ပြောသလိုအခုတကယ်သုံးဆွဲသူမဟုတ်ဘဲနဲ့တကယ်လိုအပ်သူမဟုတ်ဘဲနဲ့